မင်္ဂလာပါခင်ဗျာ2014ခုနှစ်နိုဝင်ဘာ18ရက်အင်္ဂါနေ့ညပိုင်းလွတ်လပ်တဲ့အာရှအသံ RFA ရဲ့ရုပ်မြင်သံကြားအစီအစဉ်လေးကိုအမေရိကန်ပြည်အောင်စု Washington DC မြို့တော်ကနေစပြီးတော့ထုတ်လွှင့်နေပါပြီခင်ဗျာကျွန်တော်ကကျော်မင်းထွန်းပါ RFA အစီအစဉ်လေးကိုမြန်မာစံတော်ချိန်ည7နာရီခွဲကနေ9နာရီထိတင်ဆက်သွားမှာဖြစ်ပါတယ်ဒီအစီအစဉ်ကိုပဲနောက်တစ်နေ့မနေ့9နာရီခွဲမှာတစ်ချိန်နေ့လယ်တနာရီမှာတစ်ချိန်ပြန်ပြီးထုတ်လွှင့်နေရတဲ့အကြောင်းလေးသိပေးချင်ပါတယ်ခင်ဗျာဒီကနေ့တော့ထူးခြားတဲ့သတင်းတွေကိုစပြီးတော့တင်ပြပေးပါမယ်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ခြင်းဆိုင်ရာပုံမှန်436ကိုပြင်ဆင်ဖို့အတွက်ပြည်သူတွေရဲ့လက်မှတ်5သန်းကိုပြည်ထောင်စုလွှတ်တော်အနေနဲ့အကောင့်ထည့်ဖော်ပေးဖို့မြို့သားဒီမိုကရေစီအဖွဲ့ချုပ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်တာဇော်မြင့်မောင်ကဒီကနေ့မှပြောကြားလိုက်ပါတယ်အခြေခံဥပဒေပြင်ဆင်နိုင်ရေးအတွက်ပြည်ထောင်စုလွှတ်တော်မှာကိုယ်စားလှယ်15ဦးကဒီကနေ့ဆွေးနွေးရမှာဒေါက်တာဇော်မြင့်မောင်ကအခုလိုတင်ပြခဲ့တာဖြစ်ပါတယ်တမရော်သားလွှတ်တော်ကိုယ်စားလှယ်တွေကအခြေခံဥပဒေပုံမှန်6ဆလုံးအမျိုးသားနိုင်ငံရေးဥဆောင်မှုအခမ်းကဏ္ဍမှာတပ်မတော်ရဲ့ပါဝင်မှုအခမ်းကိုမပြင်ဆင်နိုင်တဲ့အကြောင်းဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။လွှတ်တော်ကိုယ်စားလှယ ဥခိုင်မောင်ကြီးကတော့ပုံမှန်436ကိုပြင်ဆင်နိုင်ဖို့အတွက်တပ်မတော်ကာကွယ်ရေးဦးစီးချုပ်နဲ့တပ်မတော်သားလွှတ်တော်ကိုယ်စားလှယ်တွေပူးပေါင်းပါဝင်ပေးဖို့ဆွေးနွေးခဲ့ပါတယ်။ဒီနေ့ပြည်အောင်စုလွှတ်တော်မှာတပ်မတော်သားကိုယ်စားလှယ6ဦးအပါအဝင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အမျိုးသားဒီမိုကရေစီအင်အားစုပါတီကျန်းခံရေးနဲ့ဖွံ့ဖြိုးရေးပါတီနဲ့တိုင်းရင်းသားလွှတ်တော်ကိုယ်စားလှယ15ဦးပါဝင်ဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်နိုင်ရေးအတွက်အကောင့်ထည့်ဖော်မှုကော်မတီရဲ့အစီရင်ခံစာအပေါ်လွှတ်တော်ကိုယ်စားလှယ160ကျော်ကဆွေးနွေးနေကြဖြစ်ပြီးလာမယ့်နိုဝင်ဘာ25ရက်နေ့မှာအပြီးသတ်ဆွေးနွေးကြမယ်လို့သိရပါတယ်ခင်ဗျာ။လာမယ့်2015ရွေးကောက်ပွဲကိုလက်ရှိ2008ဖွဲ့စည်းပုံအခြေခံဥပဒေအရသာကျင်းပသွားမှာဖြစ်တယ်လို့ပြည်သူ့လွှတ်တော်ဥက္ကဋ္ဌသူတော်ဦးရွှေမန်းကပြောလိုက်ပါတယ်။နေပြည်တော်မှာဒီကနေ့ကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာဥရွှေမန်းကအခုလိုပြောလိုက်တာဖြစ်ပါတယ်။2008အခြေခံဥပဒေပြင်ဆင်နိုင်ရေးအတွက်လွှတ်တော်မှာဆွေးနွေးနေတဲ့အချိန်ဇယားနဲ့ပတ်သက်ပြီးသတင်းတောက်တူကမေးမြန်းရမှာအခြေခံဥပဒေကိုဒီသတင်းမှာပြင်ဆင်လို့မရတဲ့အကြောင်းဥရွှေမန်းကပြောကြားခဲ့ပါတယ်။ပုံမှန်436ပြင်ဆင်ရေးနဲ့ပတ်သက်လို့မေးမြန်းရမှာတော့ဒီကိစ္စဟာတမရကာကွယ်ဦးစီးချုပ်နဲ့သမရအပေါ်မှာမူတည်တယ်လို့သူရဥရွှေမန်းကဖြေကြားခဲ့ပါတယ်။ဒါအပြင်သူ့အနေနဲ့နိုင်ငံတော်နဲ့နိုင်ငံသားတွေကိုအလုပ်ကျွေးပြုလို့တဲ့အတွက်သမရတာဝန်ကိုယူနိုင်ဖို့စူးစမ်းသွားမှာဖြစ်တယ်လို့လည်းဥရှိမန်းကပြောဆိုပါတယ်ဒီသတင်းစာရှင်းလင်းပွဲနဲ့ပတ်သက်ပြီးတော့သတင်းပေးပို့ချက်နဲ့တင်ပြချက်တွေကိုအစီအစဉ်ဒုတိယပိုင်းမှာထုတ်လွှင့်ပေးဖို့ရှိပါတယ်ခင်ဗျာပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဥတင်အေးနဲ့အဖွဲ့ကိုတာဝန်ကနေရက်ဆိုင်ပေးဖို့စကိုင်းမြို့မှာဒီကနေ့ဆန္ဒပြခဲ့ကြပါတယ်2010ပြည်နှစ်ရွေးကောက်ပွဲမှာကြားခိုင်ဖွံ့ဖြိုးရေးပါတီကနေဝင်ရောက်ရွေးချယ်ခံခဲ့တဲ့ဥတင်အေးဟာပါတီနိုင်ငံရေးကင်းရှင်းသူမဟုတ်တဲ့အတွက်လုံးဝအယုံကြည်မရှိတဲ့အကြောင်းဆန္ဒပြသူတွေကပြောကြားပါတယ်။ပြည်တော်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတင်ဟာပါတီနိုင်ငံရေးကင်းရှင်းတဲ့သူတူမဟုတ်ပါဘူး။ဒါတော့ဆယ်ရွေးကောက်ပွဲတော့ကတရားဥပဒေဆန္ဒတွေကနေဝင်ရောက်ရွေးချယ်ခံခဲ့တဲ့တစ်ခံပြုတ်ပါတီရဲ့လွတ်တော်ကိုယ်စားလှယ်တူဖြစ်ပါတယ်။2015ရွေးကောက်ပွဲကိုလွတ်လပ်ပြီးတော့တရားမျှတတဲ့ရွေးကောက်ပွဲဖြစ်ဖို့အတွက်ကော်မရှင်ဥက္ကဋ္ဌဦးတင်ကိုတာဝန်ကနေရက်ဆိုင်ပြီးအများပြည်သူယုံကြည်လေးစားသူတွေနဲ့ကော်မရှင်အသစ်ပြန်ဖွဲ့စည်းပေးဖို့ဆန္ဒပြသူတွေကတောင်းဆိုခဲ့ကြပါတယ်။ဒါအပြင်2015ရွေးကောက်ပွဲကိုသတ်မှတ်ထားတဲ့အချိန်မှာကျင်းပပေးဖို့ကော်မရှင်ဥပဒေတွေကိုပြင်ဆင်ပေးဖို့စတာတွေကိုလည်းတောင်းဆိုခဲ့ပါတယ်။လာမယ့်နိုဝင်ဘာ22ရက်နေ့မှာအလားတူဆန္ဒပြပွဲတစ်ခုကိုမုံရွာမှာပြုလုပ်သွားမယ်လို့လည်းသိရပါတယ်ခင်ဗျာ။တက္ကသိုလ်ကျောင်းသားတွေတပိတ်မောက်နေတဲ့အမျိုးသားပညာရေးဥပဒေနဲ့ပတ်သက်ပြီးတက္ကသိုလ်ဆရာမတွေကရန်ကုန်တထုံလန်းကအစိုးရပညာဦးစီးဌာနအောက်မြန်မာပြည်ရုံးမှာဒီကနေ့သတင်းစာရှင်းလင်းပွဲတရပြုလုပ်ခဲ့ပါတယ်။ဒီအကြောင်းလေးကိုတော့ကျွန်တော်တို့ RFA သတင်းတော်ကိုကျော်စောဝင်းရန်ကုန်မြို့မှာတင်ပြထားပါတယ်ခင်ဗျာ။ပြီးခဲ့တဲ့နိုဝင်ဘာလ14ရက်နေ့ကစပြီးတက္ကသိုလ်ပေါင်းစုံကကျောင်းသားကျောင်းသူတွေဟာအမျိုးသားပညာရေးဥပဒေကိုကန့်ကွက်ဆန္ဒပြခဲ့ကြပါတယ်။တပိတ်မောက်ကျောင်းသားတွေနဲ့ဆရာတချို့ကနိုဝင်ဘာလ16ရက်နေ့ကဆွေးနွေးခဲ့ပေမဲ့အဆင်မပြေခဲ့ပါဘူး။ဒီနေ့သတင်းစာရှင်းလင်းပွဲမှာပါဝင်တဲ့ပညာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်ခင်ဆန်းဟီကဥပဒေကိုမကျင့်သုံးရဘဲနဲ့ပြင်ဆင်ဖို့ပြောတာဟာအဆင့်တစ်ခုကိုကျော်နေတာဖြစ်တယ်လို့ပြောပါတယ်။ဒါအပြင်ကျောင်းသားတွေကိုပွင့်လင်းစွာလာရောက်ဆွေးနွေးစေချင်တယ်လို့ဒေါက်ခင်ဆန်းဟီက RFA ကိုပြောပါတယ်။သူတို့ကိုကျမနားလည်ပြီးနိုင်ပါလေဒီပွင့်ပွင့်လင်းလင်းပေါ့လာဆွေးနွေးစီခြင်းတဲ့ဟာပဲရှိတယ်သူတို့လိုချင်တာပါလေလို့သိလို့ရှိရင်မိဘတိုင်းကတော့သားသမီးပူဇော်ရင်အဖို့မပေးနိုင်လေအဲ့တော့မိဘလိုပဲလာပူဇော်ပါပြောကြည့်မယ်လုပ်ကြည့်မယ်ဒါပေမဲ့မိဘမတတ်နိုင်တဲ့ဟာကိုတော့သားသမီးကလည်းနားလည်ပြီးနိုင်ရမယ်ဆိုအဲ့ဒါတော့ပါပဲလက်ရှိအတီးပြုတ်ပြဋ္ဌာန်းလိုက်တဲ့အမျိုးသားပညာရေးဥပဒေဟာကောင်းမွန်တဲ့ဥပဒေဖြစ်တယ်လို့ဥပဒေရေးဆွဲရမှာပါဝင်တဲ့
ပညာရေးမြင့်တင်မှုဖော်ဆောင်ရေးကော်မတီနိုင်ရကဆရာဦးတန်းဦးကသတင်းစာရှင်းလင်းပွဲမှာပြောပါတယ်။ဘယ်လိုလုပ်ရလဲ။ပေါင်းဆက်ပြီးတော့ကိုယ်နိုင်ငံရဲ့ကိုယ်ပဂရိချင်းနေတဲ့လူလူခရဖြစ်တဲ့အတွက်တို့အမခန့်နဲ့ရဲရဲကြီးအမခန့်နဲ့ပေါ့။အမျိုးသားပညာရေးဥပဒေဟာအသေးချာရေးဆွဲထားတဲ့ဥပဒေဖြစ်ပြီးလွှတ်တော်ကအတည်ပြုလိုက်တဲ့ဥပဒေကိုနိုင်ငံသားတိုင်းလိုက်နာရမယ်တာဝန်ရှိတယ်လို့ရန်ကုန်အနောက်ပိုင်းတက္ကသိုလ်ကပေါမောက်ခချုပ်ဒေါက်တာခိုင်မြဲကပြောပါတယ်။ဆရာတို့ကတကယ်တော့မြို့သားပညာရေးဥပဒေမှာအကြံပြုချက်တွေပေးတယ်ဒီအကြံပြုချက်တွေကိုလွတ်တော်နှစ်ရက်ကအပြန်အလှန်ဆွေးနွေးတယ်ပေါ့နော်ပြန်လည်ဆွေးနွေးပြီးတော့အတည်ပြုလိုက်တယ်အဲ့တော့လွတ်တော်ကနေပြီးတော့အတည်ပြုပြီးသားကိစ္စကိုဆရာတို့ကသဘောတူခြင်းမတူခြင်းဒါကတော့ရှိနိုင်တယ်သို့တော့လိုက်နာမှာတော့နိုင်ငံသားတိုင်းရဲ့တာဝန်ပေါ့ပေါ့တော့လွတ်တော်ဆိုတာကပြည်သူတရားလုံးကိုကိုယ်စားပြုထားတာဖြစ်တယ်ဘူးနော်အဲ့တော့ဒါလွတ်တော်ရဲ့အဓိကတာဝန်ကလည်းသူကဥပဒေပြုရေးတာဝန်ဖြစ်တဲ့အတွက်ပြည်သူတရားလုံးကိုကိုယ်စားပြုသောလွတ်တော်ကအတည်ပြုထားသောမြို့သားပညာရေးဥပဒေသည်သဘောတူတာမတူတာတဲ့ဒါလိုက်နာဖို့နိုင်ငံသားတိုင်းရဲ့တာဝန်ရှိတယ်။ဆန္ဒပြចောင်းသားចောင်းသူတွေကသူတို့တောင်းဆိုချက်ကိုနှစ်လအတွင်းအစိုးရဘက်ကတုံ့ပြန်ပေးဖို့တင်ပြထားပါတယ်။တကယ်လို့မထူးခြားဘူးဆိုရင်တနိုင်ငံလုံးအတိုင်းအတာနဲ့အရှိန်မြင့်သွားမယ်လို့လည်းပြောထားပါတယ်။ဒီအမျိုးသားပညာရေးဥပဒေကိုပညာရေးမြင့်တင်မှုဖော်ဆောင်ရေးကော်မတီကတင်သွင်းရေးဆွဲခဲ့တာဖြစ်ပြီးပြည်ထောင်စုလွှတ်တော်ကပြီးခဲ့တဲ့စက်တင်ဘာလ30ရက်နေ့မှာအတည်ပြုပြဋ္ဌာန်းလိုက်တာဖြစ်ပြီးနှီးဥပဒေပြဋ္ဌာန်းမှုကြံရှိနေသေးတယ်လို့လည်းသိရပါဗျ။အားလုံးဒီနေ့တော့ကိုကျော်စောဝင်းတင်ပြတော့တာပါခင်ဗျာ။မြို့သားပညာရေးဥပဒေကိုသပိတ်မောင်းနေကြတဲ့အကြောင်းသားအကြောင်းသူတွေကမြို့သားပညာရေးဥပဒေပြင်ဆင်ဖို့အတွက်လေးဝန်ဆိုင်တွဲဆောင်ဆွေးနွေးဖို့တောင်းဆိုလိုက်ပါတယ်။ရန်ကုန်မြို့52လမ်းမှာရှိတဲ့နိုင်ငံရေးသိပ္ပံအကြောင်းခန်းမှာဒီကနေ့ပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာဒီမိုကရေစီပညာရေးလှုပ်ရှားမှုဥဆောင်ကော်မတီဝင်တွေကဒီလိုတောင်းဆိုခဲ့တာဖြစ်ပါတယ်။အမျိုးသားပညာရေးဥပဒေကိုကန့်ကွက်ဆန္ဒပြနေတဲ့ចောင်းသားចောင်းသူတွေရဲ့တောင်းဆိုချက်တွေဟာတိကျရေးရမှုမရှိကြောင်းနဲ့ចောင်းသားတွေအနေနဲ့သူတို့နဲ့တွေ့ဆုံဆွေးနွေးဖို့ဖိတ်ခေါ်ကြောင်းဒီကနေ့အစိုးရသတင်းစာတွေမှာပညာရေးမြင့်တင်မှုအကောင့်ထယ်ဖော်ရေးကော်မတီကသတင်းထုတ်ပြန်ခဲ့ပါတယ်။ဒီထုတ်ပြန်ချက်နဲ့ပတ်သက်ပြီးတော့ဒီမိုကရေစီပညာရေးလှုပ်ရှားမှုဥဆောင်ကော်မတီကသတင်းစာရှင်းလင်းပွဲပြုလုပ်ပြီးတုံ့ပြန်တဲ့ကြေညာချက်ဆောင်ထုတ်ပြန်တာဖြစ်ပါတယ်။ဒီတောင်းဆိုချက်တွေကိုရက်ပေါင်း60အတွင်းဆောင်ရွက်မပေးဘူးဆိုရင်တနိုင်ငံလုံးအတိုင်းအတာနဲ့သပိတ်မောက်ဆန္ဒပြပွဲတွေဆက်လက်ပြုလုပ်သွားမယ်လို့လည်းကော်မတီဦးဆောင်သူတွေကပြောကြားလိုက်ပါတယ်ခင်ဗျာ။မန္တလေးတိုင်းမြင်းကြံခရိုင်ငဇုံမြို့နယ်မှာမြို့သားဆက်မှုစုံစီမံကိန်းနဲ့ကောက်ကွန်းပေါ်ဆောင်ဖို့ဆိုပြီးတော့ MMDC အများပိုင်းကုမ္ပဏီကတင်ထားတဲ့မြေနေရာတွေအတွက်ရောကြီးပေးဖို့ဒေသခံ800ကျော်ကမနေ့ကဆန္ဒပြခဲ့ကြပါတယ်။ဒီအကြောင်းကိုကျွန်တော်တို့ RFY တော်သူမခင်ခင် EA တင်ပြထားပါတယ်ခင်ဗျာ။မင်းနေတိုင်းဒေသကြီးမြင်းကြံခရိုင်ငစုံမြို့နယ်မှာမြို့သားဆက်မှုစီမံကိန်းနဲ့ကောက်ကွေးဖော်ဆောင်ဖို့အတွက် MMDC အများပိုင်းကုမ္ပဏီကတင်ထားတဲ့မြေနေရာတွေကိုရောကြေးပေးဖို့ဒေသခံ800ကျော်ကမနေ့ကဆန္ဒပြပြီးတောင်းဆိုခဲ့ကြပါတယ် MMDC အများပိုင်းကုမ္ပဏီကတောင်းသူ၄ဦးကိုသာတည်နဲ့ရောကြေး၅သိန်းနဲ့လယ်ယာမြေတရေကောက်သိန်း20နှုန်းနဲ့ရောကြေးပေးခဲ့တာကြောင့်ကျန်တဲ့တောင်သူတွေကမချေနဲ့လို့ဆန္ဒပြကြတာဖြစ်တယ်လို့ဒီဆန္ဒပြပွဲမှာပါဝင်ခဲ့တဲ့လေယာမြေတိန့်ခံရတဲ့သူတွေကပြောပါတယ်လွန်ခဲ့တဲ့2012ခုနှစ်မှာ MMDC အများပိုင်းကုမ္ပဏီကမြို့သားစီမံကိန်းနဲ့ကောက်ကွေးဖော်ဆောင်ဖို့အတွက်ဆိုပြီးရွာ16ရွာကလေမြေအေက1000ကျော်ကိုတင်ဆက်ခဲ့တာဖြစ်ပါတယ်တောင်သူတွေကိုမြေယာရောကြီးမပေးပဲတိနဲ့ရောကြီးအဖြစ်တအေကောက်ကိုကြက်9သိန်းရနေသိန်း20အထိနှမျိုးခွဲပြီးတော့ရောကြီးပေးခဲ့ပြီးရောကြီးမပေးခဲ့တဲ့တောင်သူ300လောက်ရှိတယ်လို့လဲဆိုပါတယ်မြေခွက်တွေကိုလက်ခံထားတဲ့တောင်သူ100လောက်နှီးပါရှိတယ်လို့လဲဆိုပါတယ်ဒါပြင်ဒီနှစ်မေလလောက်မှာတောင်သူတွေကတိမ်းဆဲထားတဲ့လေယာမြေတွေတဲကိုဝင်ရောက်ထွန်ရက်ခဲ့တာကြောင့်ငစုံမြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနဒုတိယဦးစီးမှုကတရလို့လှုပ်ပြီးတောင်သူ၁၀ယောက်ကိုကျူးကျော်ဝင်ရောက်မှုပိုင်နဲ့ကျူးလွန်မှုနိုင်ငံတော်ကြီးညိုပြက်စီမှုအပါအဝင်ပုံမှန်5ခုနဲ့တရားစွဲခဲ့ပြီးငစုံမြို့နယ်ရဲစခန်းမှာဖမ်းဆီးခဲ့ပါတယ်။ဒါကြောင့်ဒီကနေ့ဆန္ဒပြတဲ့သူတွေကတရားစွဲဖမ်းဆီးခံထားရတဲ့တောင်သူတွေကိုပြန်လွှတ်ပေးဖို့တရားဥပဒေစိုးမိုးရေးနဲ့တောင်သူတွေကိုမြေယာရောကြေးပေးဖို့စတာတွေကိုတရားဥပဒေစိုးမိုးရေးနဲ့တောင်သူတွေကိုမြေယာရောကြေးပေးဖို့စတာတွေကိုတောင်းဆိုခဲ့ကြတာဖြစ်ပါတယ်ရှင်။မြို့သားဆက်မှုစုံစီမံကိန်းကိုဒေသခံတွေကဆန္ဒပြတဲ့အကြောင်း RFY တော်သူမခင်ခင်တင်ပြတော်တာဖြစ်ပါတယ်ခင်ဗျာ။ရန်ကုန်တိုင်းလှိုင်းသာယာမြို့နယ်ဆက်မှုစုံခုနှစ်က The Myth Aberry မြန်မာအထယ်ချုပ်စက်ရုံကအလုသမား900နီးပါးအတွက်လောက်ခလာစာငွေကျပ်3,800ကိုအလုရှင်မပေးနိုင်တာကြောင့်ဒီစက်ရုံကိုချိတ်ပိတ်တော့မယ်လို့သိရပါတယ်။အောက်တိုဘာလအတွက်လာစာကိုနိုဝင်ဘာ5ရက်နေ့မှာပေးရမှာဖြစ်ပေမဲ့လို့
ကိုရီးယားလုပ်ငန်းရှင်စီကငွေမရသေးတဲ့အတွက်ကြောင့်လစာထုတ်မပေးနိုင်သေးတဲ့အကြောင်းစက်ယုံမန်နေဂျာကပြောဆိုခဲ့တယ်လို့သိရပါတယ်။နိုဝင်ဘာ9ရက်နေ့ကစပြီးတော့အလုသမာ900နီးပါးစက်ယုံရှိမှဆန္ဒပြနေတာဖြစ်ပါတယ်။စက်ယုံချိတ်ပိတ်ပြီးတဲ့နောက်ပိုင်းစက်ယုံပိုင်ပစ္စည်းတွေကိုရောင်းချပြီးအလုသမာတွေကိုအောက်တိုဘာလအတွင်းလစာနဲ့နှင်နာချေပေးမယ်လို့မြို့နယ်ညှိနှိုင်းဖြန့်ဖြေးရေးယုံကတာဝန်ရှိသူတွေကပြောကြားခဲ့တယ်လို့သိရပါတယ်ခင်ဗျာ။အားဖြင့်ရုပ်မြင်သံကြားအစီအစဉ်တွေကိုဆက်ပြီးတော့ကြည့်ရှုနေရတာပါခင်ဗျာ။အခုဆက်ပြီးတော့မြန်မာအင်ဒီဂျင်အာရှနိုင်ငံတွေရဲ့စိတ်ဝင်စားစရာသတင်းတချို့ကိုတင်ပြပေးမှာဖြစ်ပါတယ်။အောက်တိုဘာ2ရက်နေ့ကအိန္ဒိယနိုင်ငံကလကတ္တာမြို့ကအကြမ်းဖက်မှုတိုက်ဖြတ်ရေးဗဟိုဌာန NIA အဆောက်အဦရှေ့မှာဘုံခွဲမှုနဲ့ဆက်ဆက်ပြီးတော့မြန်မာနိုင်ငံသားတအူးကိုဖမ်းဆီးလိုက်တဲ့အကြောင်းအိန္ဒိယအာဏာပိုင်တွေကဒီကနေ့ကြေညာပါတယ်။ဖောက်ခွဲရေးလက်နက်ကျွမ်းကျင်သူတအူးဖြစ်တဲ့အသက်28နှစ်အရွယ်ခါလစ်မိုဟာမက်ကိုဟိုက်ဒရာဘတ်မြို့မှာဖမ်းဆီးခဲ့တာဖြစ်ပြီးသူဟာမြန်မာနဲ့ဘင်္ဂလားဒေ့ရှ်နယ်စပ်ရိုဟင်ဂျာသွေးစည်းညီညွတ်ရေးအဖွဲ့နဲ့ဆက်သွယ်ရှိနေတယ်လို့ဆိုပါတယ်။ဒါအပြင်မြန်မာဘင်္ဂလားဒေ့ရှ်နယ်စပ်အကြမ်းဖက်စခန်းတွေဖွဲ့စည်းရေးမှာပါဝင်ခဲ့သူတဦးဖြစ်ပြီးအီရတ်နဲ့ဆီးရီးယားအစ္စလာမ်နိုင်ငံတော်အဖွဲ့ ISIS ကထုတ်ဝေတဲ့လက်ကမ်းစာဆောင်တွေကိုလည်းသူနဲ့အတူဖမ်းဆီးရမိခဲ့တယ်လို့ NIA အဖွဲ့ကပြောကြားပါတယ်ခင်ဗျာ။မြန်မာဘက်ကနေလူ600ကျော်ကိုမောက်ခိုတင်းလာတဲ့လေတစည်းကိုဘင်္ဂလားဒေ့ရှ်နယ်စပ်ကမ်းခြေအလွန်မှာဖမ်းဆီးရမိခဲ့တယ်လို့ဘင်္ဂလားဒေ့ရှ်ရေတပ်ပြောခွင့်ရသူကဒီကနေ့ပြောကြားလိုက်ပါတယ်။ဒီလျာနောက်ကပါလာမဲ့လူမောင်ခိုလေတစည်းကိုစောင့်နေစဉ်ဘင်္ဂလားဒေ့ရှ်ရေတပ်ကကောက်ဆက်စ်ဘဇာအနီးမှာဖမ်းဆီးမိတာဖြစ်ပြီးဘင်္ဂလားဒေ့ရှ်ဘက်မှာတကြိမ်တည်းနဲ့အများဆုံးဖမ်းမိတဲ့အရေးအတွက်ဖြစ်မယ်လို့ဆိုပါရယ်ဒီမောင်ခိုလေတွေဟာမလေးရှားနိုင်ငံကိုဥတီထွက်ခွာလာတာဖြစ်ပြီးလေပေါ်မှာဝန်တန်း14ဦးကိုလည်းဖမ်းဆီးရမိခဲ့တယ်လို့သိရပါပါတယ်ခင်ဗျာမလေးရှားနိုင်ငံပီနန်ကျွန်းဂျော့ချ်တောင်းမြို့မှာဘင်္ဂလားဒေ့ရှ်မြန်မာနယ်စပ်ကလူနည်းစုမွတ်စလင်တွေအပါအဝင်မောင်ခိုကူးခံရသူ55ဦးကိုဖမ်းဆီးထားတဲ့မြန်မာလူမောင်ကိုပွဲစား5ဦးကိုမလေးရှားရဲတပ်ဖွဲ့ကဖမ်းဆီးလိုက်တဲ့အကြောင်းမလေးရှားအစိုးရပိုင်းဗနာမာသတင်းဌာနကဒီနေ့ရေးသားလိုက်ပါတယ်။ဒီလူမောင်ကို5ဦးဟာလူမောင်ကိုဂိုင်းတစ်ခုနဲ့ပတ်သက်နေပြီးလူ55ဦးကိုအခကျေးငွေယူပြီးတော့မလေးရှားမှာအလုပ်ကံရမယ်လို့အာမခံပြီးတော့တရားမဝင်ခေါ်သားသူတွေဖြစ်တယ်လို့မလေးရှားရဲတွေကပြောကြပါတယ်။ဒီကနေ့တော့စိတ်ဝင်စားစရာအာရှသတင်းကောင်းထုတ်ချက်တရားတော့လောက်ပါပဲခင်ဗျာ။ဒီညအတွက်သတင်းကဏ္ဍကိုဒီညနဲ့ရန်နာခွင့်ပြုပါမကြခင်မနစ်ပိုင်းတော့မှာပဲသတင်းဆောင်မတွေကိုဆက်ပြီးတော့တင်ပြတော့မှာဖြစ်ပါတယ်ကျွန်တော်တို့အားဖြင့်ရုပ်မြင်သံကြားအစီအစဉ်တွေကိုမြန်မာစံတော်ချိန်ည၈နာရီခွဲကနေ9နာရီထိညစဉ်ညတိုင်းထုတ်လွှင့်နေပါတယ်ခင်ဗျာဝေဖန်ကြံပေးကြတွေကိုလည်းဖိတ်ခေါ်ပါတယ ဒီရုပ်မြင်သံကြားအစီအစဉ်တွေကိုဆက်ပြီးတော့ကြည့်ရှုနေရတာပါအခုအစီအစဉ်ဒုတိယပိုင်းမှာသတင်းပေးပို့ချက်တွေကိုဆက်တိုက်ထုတ်လွှင့်သွားမှာဖြစ်ပါတယ်ပြည်တော်စုလွတ်တော်နာရီကသူရဦးရွှေမန်းဟာဒီကနေ့နေပြည်တော်မှာသတင်းစာရှင်းလင်းပွဲတစ်ခုပြုလုပ်ခဲ့ပါတယ်သတင်းတောက်အတော်များများက2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးလေးဝန်ဆိုင်တွဲဆောင်ဆွေးနွေးရေးကိစ္စတွေကိုလေ့ထားမေးမြန်းခဲ့ကြပါတယ်ဦးရွှေမန်းဖြေကြားခဲ့တဲ့အထက်ရတချို့ကိုကျွန်တော်တို့ RFA သတင်းတောက်ကိုကျော်သူကောက်နှုတ်တင်ပြထားပါတယ်ခင်ဗျာ2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိုဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်နိုင်ရေးအကောင်အထည်ဖော်မှုကော်မတီရဲ့အစီရင်ခံစာပေါ်လွှတ်တော်ကိုယ်စားလှယ်တွေဆွေးနွေးနေတာဟာဒီနေ့ဆိုရင်၃ရက်မြောက်ဖြစ်ပါတယ်။ဒီနေ့နေ့လယ်ပိုင်းမှာပဲပြည်သူ့လွှတ်တော်ဥက္ကဋ္ဌသူရဦးရွှေမန်းကသတင်းစာရှင်းလင်းပွဲကျင်းပခဲ့ပါတယ်။ပြည်တော်စုလွှတ်တော်ကအရှင်သွင်းလာတဲ့ဥပဒေကြမ်းပြင်ရာကိုအနောက်တစ်ပတ်လွှတ်တော်အစည်းအဝေးမှာဆုံးဖြတ်ပြီးအဲ့ဒီအတွက်ပေါ်လာတဲ့ဥရိဇန်တွေကိုတချို့ကိစ္စ reference လောက်ပြည်သူ့ဆန္ဒအဲ့ဒါကိုလာမဲ့2015မေလအတွင်းမှာဆောင်အဲ့ဒီအတွက်ပေါ်လာတဲ့အားကို2015ရေးတင်မြောက်ပွဲပြီးလို့ပြည်တော်စုလွတ်တော်စတင်ကျင်းပတဲ့ပြည်သူ့လွတ်တော်ပြည်တော်စုလွတ်တော်ကျင်းပတဲ့နောက်ပိုင်းမှာအဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေပြဋ္ဌာန်းလိုက်တယ်ပြဋ္ဌာန်းချက်တွေကိုအတည်ပြုပါ Reference ပြီးရင်ခုနကပြောတဲ့နော်ခုနကပြောခဲ့တဲ့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်မှုတွေမဆောင်ဖန်လို့မရဘူးရေကောက်ပွဲပြီးဆက်ပေါ်လာတဲ့အခြေပုံတွေကပါရမှာဒါအပြင်လွှတ်တော်ဥက္ကဋ္ဌသူရဦးရှိမန်းအနေနဲ့နိုင်ငံတော်နဲ့နိုင်ငံသားတွေကိုအလုတ်ကျွေးပြုတ်ဖို့အတွက်
သမရတာဝန်ယူဖို့ကြိုးစားသွားမှာဖြစ်ကြောင်းလည်းပြောပါတယ်။ကြီးမြတ်ရည်မှန်းချက်ကရခိုင်တိုင်းပဲ2015အလွန်မှသမရဖြစ်ရတဲ့ညွှန်လင့်ပါလေ။သူ့အနေနဲ့လေးပွင့်ဆိုင်တွေ့ဆုံဆွေးနွေးရာပိုအရေးကြီးကြောင်းလည်းအခုလိုပြောပါတယ်။ပထမတစ်ချက်ကဘောင်ဆန်းစုကြည်ရဲ့ယူဆအောက်ခံပါလေ။အနေဝန်တိုင်းကအခုကြီးကြီးပါ။ဒါနဲ့ဆလေးပွင့်ဆိုင်ဆိုတာကတော့အဲထိရောက်တဲ့ဆွေးနွေးမှုမဖြစ်ကုန်ဘူးဖြစ်ရှိနေတာ။ဘလို့တခါရွေးပြလိုက်မယ်ဆိုတော့ဘောင်ဆန်းစုကြည်ရဲ့အယူဆသဘောထားကိုလက်ခံပါလေ။ရင်ပုံမှန်436ကိုပြင်ဆင်နိုင်ဖို့ဆိုတာတမတော်ကာကွယ်ရေးဦးစီးချုပ်နဲ့နိုင်ငံတော်သမ္မတတို့ရဲ့စေတနာနဲ့မေတ္တာပေါ်မှာသာမူတည်ကြောင်းပြောပါတယ်။ပြင်ဆင်ဖို့ကိစ္စနဲ့တမတော်သားတွေကမပြင်ဆင်လို့ဘူးလို့ပြောတယ်။အဲဒါကသူ့အတိုင်းပဲဖြစ်ပါတယ်။မိမိတို့လွတ်တော်ကိုယ်တိုင်ကြီးမိမိတို့ကတော့ဖွဲ့စည်းအချိန်ကဥပဒေကိုပြင်းနေနေရမှာ436ကိုအဓိကထားစဉ်းစားဖို့လိုတယ်လို့ပြောတယ်မှတ်ပြီးကြိုးစားဆောင်ရွက်ရှိပါတယ်လက်ရှိလွှတ်တော်ထဲမှာဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကော်မတီကတင်ပြထားတဲ့အစီရင်ခံစာအပေါ်ဆွေးနွေးမဲ့ကိုယ်စားလှယ်ပေါင်း160ကျော်လောက်ရှိပြီးဒီနေ့3ရက်မြောက်နေ့မှာတော့ကိုယ်စားလှယ်50ကျော်ဆွေးနွေးပြီးဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာအားလုံးပဲတင်တော့ကိုကျော်စုတင်ပြသွားတာဖြစ်ပါတယ်ခင်ဗျာပြောင်းစွလွတ်တော်နာကသူရဦးရှိမန်းရဲ့သတင်းစာရှင်းလင်းပွဲအပေါ်လွတ်တော်ကိုယ်စားလှယ်တွေရဲ့အမြင်တချို့ကိုတော့ကျွန်တော်တို့ RFA ဖွဲ့သားကိုကြီးရဆက်ပြီးတော့တင်ပြပေးမှာဖြစ်ပါတယ်။ပြောင်းစွလွတ်တော်မှာတက်မရော်သားလွတ်တော်ကိုယ်စားလှယ်တွေအပါအဝင်လွတ်တော်ကိုယ်စားလှယ်တွေတပတ်ဆွေးနွေးမဲ့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဟာဒီကနေ့ဆိုရင်3ရက်မြောက်ခဲ့ပြီဖြစ်ပါတယ်။ပြောင်းစွလွတ်တော်နာရဲကသူရဦးရှိမန်းကဒီကနေ့သတင်းမီဒီယာတွေနဲ့တွေ့ဆုံခဲ့တဲ့သတင်းစာရှင်းလင်းပွဲမှာ2015ရွေးကောက်ပွဲကို2008ဖွဲ့စည်းပုံအခြေခံဥပဒေကိုမပြင်ဆင်ဘဲကျင်းပမှာဖြစ်ပြီး2015ရွေးကောက်ပွဲပြီးမှသာဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်သွားမယ်လို့ပြောကြားလိုက်ပါတယ်။လွှတ်တော်သူကျင်းပပြုလုပ်မယ့်ကာလနဲ့အဒီကကျွန်တော်ဆွေးနွေးကြမယ်ဆိုတဲ့အခြေအနေပေါ့။ဒီအခြေအနေကတော့ကျွန်တော်တို့တွက်လို့မရဘူး။ဒါတော့လွှတ်တော်အပိုင်းကပဲတွက်လို့ရမှာပေါ့။အထူးသဖြင့်လွှတ်တော်နာဂာကြီးတို့နော်လွှတ်တော်ဥထာတို့လွှတ်တော်ယုံစတပ်တို့ဒါတွေကသူတို့တွက်နိုင်မှာပေါ့။အဲ့တော့တွက်လိုက်တယ်မဟုတ်ဘူးဒီပြီးတော့မှပြောပြတယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်တို့မသိဘူးဒီဥစ္စာလက်ရှိ2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိစ္စရပ်တွေကို2015ရွေးကောက်ပွဲမတိုင်ခင်လူမှုဆန္ဒခံယူပွဲပြုလုပ်မှဖြစ်တဲ့အတွက်ရွေးကောက်ပွဲကိုအငင်းပွားစရာမရှိဘူးလို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးအောင်ကျညွန်းကပြောပါတယ်အခုလုံးလုံးစဲပြည်တော်စုလွှတ်တော်အနေနဲ့လုပ်နေတာက2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိုလာမယ့်2015ရွေးကောက်ပွဲမတိုင်ခင်6လအလိုမှာဒီပြင်ဆင်ရေးကိစ္စလူမှုဆန္ဒခံယူပွဲကိစ္စတွေမှာအပီးလုပ်မယ်ဆိုတော့တိုင်ကျပေးနေတော့လွှတ်တော်ကတွားနေတယ်။အဲ့တော့တွားနေတော့အဲ့ဒီမှာ2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်တဲ့ပုံမှန်တွေကိုပြင်ဆင်လိုက်ပြီမဲ့လို့ရွေးကောက်ပွဲလုပ်တာတို့ဒီလွှတ်တော်ဆက်လက်ကျင်းပတာတော့ဒီဥပဒေမှာပါတဲ့အတိုင်းပဲတွားရအောင်။ဆိုရင်တော့2008ဖွဲ့စည်းပုံအခြေခံဥပဒေဆိုတဲ့ခေါင်းစဉ်အောက်ကပဲတွားမှာ။လာမယ့်နိုဝင်ဘာလ25ရက်နေ့အထိပြည်ထောင်စုလွှတ်တော်မှာဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဆွေးနွေးပွဲကိုဆက်လက်ကျင်းပမှာဖြစ်ပြီးဆွေးနွေးပွဲအပြီးပြင်ဆင်ရမယ့်အချက်တွေကိုဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်နိုင်ရေးအကောင့်တဲဖော်မှုကော်မတီကအစီရင်ခံစာပါပြင်ဆင်မဲ့အချက်တွေကိုဥပဒေမူကြမ်းရေးဆွဲသွားမှာဖြစ်ပါတယ်။ကျွန်တော်တို့ဒါကိုဟိုဆက်ပြီးတော့ဆွေးနွေးတယ်ဆိုလို့ရှိရင်လည်းနောက်ဆုံးမှာတော့ဒီအစီရင်ခံစာကိုကျွန်တော်တို့အတည်ပြုသလားအတည်မပြုဘူးလားဒါပဲလုပ်နိုင်မှာဖြစ်ပြီးတဲ့အခါကျတော့ဆက်လုပ်ဖို့ကိစ္စကတော့အောင်မြင်နိုင်တဲ့ကိစ္စကိုပဲလုပ်တာကောင်းတယ်လို့ကျွန်တော်မူလကလေးကကျွန်တော်ယူဆထားတာပေါ့နော်။ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်436ကိုပြင်ဆင်ပေးဖို့ကောက်ခံထားတဲ့ပြည်သူသဘောထားလက်မှတ်၅သန်းကိုပြည်ထောင်စုလွှတ်တော်မှာတင်ပြထားပေမဲ့လို့လက်ရှိလွှတ်တော်ရဲ့သဘောထားဟာလက်မှတ်၅သန်းရဲ့သဘောထားမပါဝင်တော့ဘူးလားလို့အတိုက်ခံပါတီနဲ့တိုင်းရင်းသားပါတီခေါင်းဆောင်တွေကမေးခွန်းထုတ်ခဲ့ကြပါတယ်ခင်ဗျာ RFA ဖွဲ့သားကိုအခြေတင်ပြတော်တာဖြစ်ပါတယ်ခင်ဗျာလွှတ်တော်ရဲ့အာရှသား RFA ရဲ့ရုပ်မသံကြားစီစဉ်ကိုဆက်ပြီးထုတ်လွှင့်နေတာဖြစ်ပါတယ်ကုလသမဂ္ဂအတွင်းမှုချုပ် Mr. Ban Ki-moon ရဲ့နေပြည်တော်သတင်းစာရှင်းလင်းပွဲမှာရခိုင်ပြည်နယ်ကမွတ်စလင်တွေကိုရိုဟင်ဂျာဆိုပြီးတော့တုံ့နှုံခဲ့ရတဲ့ပတ်သက်ပြီးမနေ့ကကျင်းပတဲ့ရခိုင်ပြည်နယ်လွှတ်တော်အစည်းအဝေးကနေခန့်ခွက်လိုက်ပါတယ်။ RFA သတင်းတော်မတ်ခင်ပြည်စုံတင်ပြထားပါတယ်ခင်ဗျာ။ပြီးခဲ့တဲ့နိုဝင်ဘာလ12ရက်နေ့ကနေပြည်တော်မှာကျင်းပခဲ့တဲ့ကုလသမဂ္ဂအထွေထွေအတွင်းရေးမှူးချုပ် Mr. Ban Ki-moon ရဲ့သတင်းစာရှင်းလင်းပွဲမှာရခိုင်ပြည်နယ်အတွင်းကမွတ်စလင်တွေကိုရိုဟင်ဂျာလူမျိုးတွေအဖြစ်ဆက်လက်ခေါ်ဝေါ်သွားမယ်လို့ပြောဆိုခဲ့တာနဲ့ပတ်သက်ပြီးမနေ့ကကျင်းပတဲ့ရခိုင်ပြည်နယ်လွှတ်တော်အစည်းအဝေးမှာအရေးကြီးအဆိုကိုတင်သွင်းကန့်ကွက်ခဲ့ပါတယ်။
အဲ့ဒီအဆိုကိုစစ်တွေမြို့နယ်မဲဆန္ဒနယ်ကပြည်နယ်လွတ်တော်ကိုယ်စားလှယ်ဦးအောင်မြားကျော်ကတင်သွင်းကန့်ကွက်ခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံအတွက်လုံးဝမရှိပါဘူးတင်းစေဥပဒေများရလကောသမိုင်းကြောင်းများရလကောသမထကိုယ်တိုင်ကနိုင်ငံတကာသို့ကြွညာထားသောရိုဟင်ဂျာဆိုသည့်အသုံးမူအားကုလသမဂ္ဂထွေထွေတွင်းမှုချုပ်မစ္စတာဘန်ကွီမွန်းကဆက်လက်သုံးဆွေးသွားမည်ဟုမြန်မာနိုင်ငံသို့ရောက်ရှိစဉ
ရေးတီးစီဆိုတာတည်သွင်းရရှိဖြစ်ပါတယ်ရိုဟင်ဂျာဆိုတဲ့အသုံးအနှုန်းကို1950ခုနှစ်ကဂါဒီယန်သတင်းစာမှာစတင်ဖော်ပြခဲ့ပြီးနောက်ပိုင်းရိုဟင်ဂျာဆိုတာကိုပို့တွင်ကျလာအောင်လှုပ်ဆောင်လာကြတယ်လို့လည်းပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးဖိုးမင်းကဆွေးနွေးခဲ့ပါတယ်ဆုံးဒီတဲ့မွတ်စလင်ဆက်ဆောင်ပါနဲ့တမိုင်းလေးဖြစ်ကြလို့အင်္ဂလိပ်ဒါအင်္ဂလိပ်အထောက်ထားလို့ပြန်ကြည့်တော့ခြေပါတိဖြစ်ပါတယ်စစ်တွေမြို့နယ်မဲဆန္ဒနယ်ကပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးအောင်မြတ်ကျော်တင်သွင်းခဲ့တဲ့ရိုဟင်ဂျာအသုံးအနှုန်းကိုကန့်ကွက်တဲ့အရေးကြီးအဆိုကိုလွှတ်တော်ကိုယ်စားလှယ်အားလုံးကသဘောတူခဲ့ကြတဲ့အတွက်လွှတ်တော်ကအတည်ပြုခဲ့ပါတယ်သဘောမတူသူရှိတဲ့အတွက်ဦးအောင်မြတ်ကျော်ရဲ့အရေးကြီးအဆိုဖြစ်တဲ့အမှန်တကယ်လုံးဝမပါရှိဘူးဒီစက်ကိုမြင်ရတော့အမှန်ကြောက်ရတော့သမားကိုယ်နဲ့နိုင်ငံတော်ကိုဆွေးနွေးတော့ဝိညာဉ်ဆိုပြီးအသုံးတော့ခုလတော့ကဒီလိုမျိုးမစ္စတာဘာဒီကောဆက်လက်ပုံစံပန်းကိုနိုင်ငံတော်ကိုရောက်ရှိပြောဆိုခြင်းဟာဒီကိညာထုတ်တော်ကိုပြောအင်းမြင့်တဲ့ကမ္ဘာပေးပြည်သူများဆိုဖို့ထုတ်တော်ကအတည်ပြုမှတ်တမ်းတင်ကြောင်းကျေးဇူးမစ္စတာဘန်ကင်မွန်းရဲ့ရိုဟင်ဂျာအသုံးအနှုန်းပေါ်ပြည်ထောင်စုလွှတ်တော်ကအကန့်ကွက်ခဲ့တယ်လို့ရခိုင်ပြည်နယ်အစိုးရကလည်းကန့်ကွက်တဲ့စာတစောင်ကိုမစ္စတာဘန်ကီမွန်းစီကိုပေးပို့ခဲ့ပါတယ်ရှင်အရဗီယာနေရုပ်မြင်သံကြားအစီအစဉ်တွေကိုဆက်ပြီးထုတ်လွှင့်နေရဖြစ်ပါတယ်ခင်ဗျာအခုဆက်ပြီးတော့အပတ်စဉ်အင်ကာနီတိုင်းထုတ်လွှင့်နေတဲ့အာရှသတင်းမြင်ကွင်းဆောင်အစီအစဉ်ကိုထုတ်လွှင့်မှာဖြစ်ပါတယ်ကျွန်တော်တို့ RFA ဝိုင်းတော်သားကုခင်မောင်စိုးမင်းကတင်ပြထားပါတယ်ခင်ဗျာအားဖြင့်ရုပ်မြင်သံကြားပေးသက်အားလုံးမင်္ဂလာပါခင်ဗျာဒီတစ်ပတ်မှာတရုတ်ဩစတြေးလျသတင်းနဲ့ပထမဆုံးပြောပါမယ်တရုတ်နဲ့ဩစတြေးလျနှစ်နိုင်ငံအကြားလွတ်လပ်စွာကုန်သွယ်ရေးသဘောတူညီပချက်ဆိုင်ရာသဘောထားကြေညာချက်တရက်ကိုကမ်ဘာရာမြို့ပေါ်မှာလက်မှတ်ရေးထိုးခဲ့ကြပါတယ်ဒီသဘောတူညီချက်ရရှိဖို့အတွက်ဆယ်နှစ်ကြာဆွေးနွေးခဲ့ရတဲ့အတွက်ထူးခြားတဲ့မှတ်တမ်းအဖြစ်ရှုမြင်ကြပါတယ်။ဒီသဘောတူညီချက်အရနှစ်နိုင်ငံကြားဒေါ်လာတန်ပေါင်းထောင်နဲ့ချီဈေးကွက်သစ်တွေဖွင့်လှစ်နိုင်တော့မှာဖြစ်ပါတယ်။ဩစတြေးလျကတရုတ်ယင်းနှိမ့်နှံမှုတွေပေါ်မှာကန့်သတ်ချက်တွေလျှော့ချပေးမှာဖြစ်တယ်လို့တရုတ်ဘက်ကလည်းဩစတြေးလျကတင်ပို့တဲ့အမဲသားနဲ့တိုးသားအပါအဝင်အခွန်ကင်းလွတ်ခွင့်ပေးမှာဖြစ်ပါတယ်။ဒါပြင်ဩစတြေးလျဘဏ်တွေအာမခံလုပ်ငန်းတွေနဲ့တက္ကသိုလ်စတဲ့ပညာရေးဝန်ဆောင်မှုတွေကိုတရုတ်နိုင်ငံမှာအလွယ်တကူလုပ်ကိုင်နိုင်မှာဖြစ်ပါတယ်။သဘောတူလက်မှတ်မထိုးခင်မှာတရုတ်သမ္မတကဩစတြေးလျလွှတ်တော်မှာပထမဆုံးအကြိမ်မိန့်ခွန်းပြောကြားခဲ့ရာမှာ2020ပြည့်နှစ်မှာတရုတ်နိုင်ငံရဲ့ဝင်ငွေနှစ်ဆတိုးဖို့ခင်မီဆိုရှယ်လစ်နိုင်ငံထူထောင်ဖို့ညီမှန်းထားကြောင်းငြိမ်းချမ်းရေးထိန်းသိမ်းဖို့ဆုံးဖြတ်ထားကြောင်းလည်းပြောကြားခဲ့ပါတယ်။အခုဆက်လက်ပြီးတော့အိန္ဒိယဩစတြေးလျသတင်းကိုပြောပြရရင်အိန္ဒိယဝန်ကြီးချုပ်နာရန္ဒရာမိုဒီနဲ့ဩစတြေးလျဝန်ကြီးချုပ်အက်ဗော့တို့ဟာလုံခြုံရေးဆိုင်ရာပူးပေါင်းဆောင်ရွက်ကြဖို့ဒီကနေ့အခြေခံအချက်အလက်တွေမှာသဘောတူညီကြပါတယ်။သူတို့နှစ်ဦးဟာဩစတြေးလျနိုင်ငံမှာကျင်းပနေတဲ့ G8 စက်မှုထိပ်သီးနိုင်ငံဆွေးနွေးပွဲကိုတက်ရောက်စင်မှာအဲ့ဒီလိုဆွေးနွေးကြတာဖြစ်ပါတယ်။ဒါအပြင်ကာလအတော်ကြာရပ်ဆိုင်းထားရတဲ့လွတ်လပ်စွာကုန်သွယ်ရေးစာချုပ်ကိုလည်းရှင်းနှစ်ကုံလောက်မှာပြန်လဲအသက်ဝင်ဖို့ဆုံးဖြတ်လိုက်ကြပါတယ်။အရင်ကပိတ်ပင်ထားတဲ့ယူရေနီယံတွေကိုလည်းဩစတြေးလျနိုင်ငံဘက်ကနေအိန္ဒိယနိုင်ငံကအရက်ဖက်သုံးအနုမြူဓာတ်ပေါင်းပိုတွေအတွက်ပြန်လဲပံ့ပိုးပေးမှာဖြစ်ပါတယ်။အခုတခါဘင်္ဂလားဒေ့ရှ်နိုင်ငံနဲ့ပတ်သက်တာကိုပြောရရင်အကြမ်းဖက်သမားတွေတိုက်ခိုက်မှုအများဆုံးနိုင်ငံတွေစီးရင်မှာဘင်္ဂလားဒေ့ရှ်နိုင်ငံလည်းပါဝင်တယ်လို့ဩစတြေးလျနိုင်ငံစနီမြို့အခြေစိုက်ပညာရှင်အဖွဲ့တစ်ဖွဲ့ကထုတ်ပြန်လိုက်ပါတယ်အချမ်းပတ်သမားတွေတိုက်ခိုက်လှုပ်ရှားနိုင်တဲ့နိုင်ငံပေါင်း162နိုင်ငံကိုညှို့ကိန်းအစဉ်အလိုက်ပြုစုထားရမှာဘင်္ဂလားဒေ့ရှ်နိုင်ငံကအဆင့်23မှာရှိပါတယ်အဲ့ဒီအစဉ်တွေတဲက73နိုင်ငံမှာရှင်းနေဆိုရင်
အကြမ်းဖက်လှုပ်ရှားမှုတွေစိုးစိုးဝါးဝါးဖြစ်လာနိုင်တဲ့စီးရင်ကိုလည်းပြသထားရာဘင်္ဂလားဒေ့ရှ်နိုင်ငံလည်းပါဝင်ပါတယ်ပြီးခဲ့တဲ့2013ခုနှစ်အကြမ်းဖက်တိုက်ခိုက်မှုပေါင်း44ရာခိုင်နှုန်းအထိတိုးလာပြီးသေဆုံးသူပေါင်းက18000လောက်ရှိတယ်လို့ဖော်ပြထားပါတယ်အဲ့ဒီလိုအကြမ်းဖက်မှုတွေကိုအများဆုံးလှုပ်ဆောင်တဲ့အဖွဲ့အစည်းတွေကအစ္စလာမစ်အစွန်းရောက်အဖွဲ့တွေဖြစ်ကြတဲ့အီရန်နဲ့ဆီးရီးယားနိုင်ငံက ISIS အရှေ့အလယ်ပိုင်းနဲ့တကမ္ဘာလုံးမှာဖြန့်ကျက်ထားတဲ့အယ်ကာအီဒါနဲ့နိုင်ဂျီးရီးယားနိုင်ငံကဘိုကိုဟာမန်အဖွဲ့တို့ဖြစ်ကြပါတယ်အခုတခါထိုင်းနိုင်ငံဘက်ကသတင်းတပုတ်မှာလဲထိုင်းစစ်တပ်အရာရှိ9ဦးလိုက်ပါလာတဲ့စစ်ရဟင်တစ်စင်းဟာထိုင်းနိုင်ငံတောင်ပိုင်းမှာပြက်ကျတဲ့အတွက်လိုက်ပါလာသူအားလုံးသေဆုံးကုန်တယ်လို့စစ်ဘက်ပြောခွင့်ရသူတဦးကမနေ့ကပြောပါတယ်ဘန်ကောက်မြို့တော်ကမိုင်380အကွာမှာရှိတဲ့ဖာယိုခရိုင်စစ်စခန်းကနေပြန်တက်လာပြီးမင်းနဲ့အနေငယ်ကြမှာပဲပျက်စီးသွားတာပါ။ဘာကြောင့်ပျက်ကျရတယ်ဆိုတာတော့မသိသေးပါဘူး။ပြီးခဲ့တဲ့2011ခုနှစ်ကလည်းထိုင်းနိုင်ငံမှာရဟယင်ပျက်ကျတဲ့အတွက်လူ19ဦးသေဆုံးခဲ့ပါတယ်။အဲဟုတ်ကဲ့ခင်ဗျာဒီတစ်ပတ်အတွက်တော့အာရှသတင်းမြင်ကွင်းစုံကဒီလောက်ပါပဲ။ရှေ့သတင်းပတ်ဒီလိုအင်ကာနေမှာပြန်လည်တွေ့ဆုံကြပါစို့ခင်ဗျာ။အခုဆက်ပြီးတော့ချင်းတိုင်းသားဘာသာစီစဉ်ကိုထုတ်လွှင့်မှာဖြစ်ပါတယ်ခင်ဗျာ။ချင်းသမိုင်းသူတွေဒီဆလိုင်းဘန်ကျုံလျံရေးသားတဲ့ပထမကဘာစစ်ကြီးမှာချင်းလူမျိုးတို့ပါဝင်ပုံဆောင်းပါးကိုမြန်မာဘာသာစာတမ်းထိုးတင်ပြထားပါတယ်ခင်ဗျာ Light Lon Ra Pi Wai Khanna Achanna Khi Kum Zakhat Akim Thlang Hiral Pi In Light Lang Khal Nasajat In Arak Dai Ban Ve Chin Hills Battalion Khalin Rakap Somni Le Pakwa Anrak Thi Chin Mi Thong Thum Leng Lau Khal Ramdang Panin Merang Paw Sanga Na Nasajat In Anrak Twan Chutin Antwan Na Asin Milai Kulwan Thum Annuna Rak Liam Lai Mi Songi Sin Britain Siang Parang Atong Thai Tu Le Buckingham Palace I Athlang Thai Tu Khal Anrak French Rami Fe Du Lau Ruang I Mirang Chau Za Adau Ruang A Mi Thi Khal Tam Pi Anrak Chutin Andau Ruang A Cho Kwan Tum Pi Pek Anrak Tuar An Khwa Le An Lau Ursak Arak Si Lau Thao Ding Aya Lam Zin Bol Ron Tili Pol Anrak Chek Tar Tika Pam Arak Tung Thong Khat Zakwa Le Lai Riet Le Lai Kwa Cho Pam Kum Asi I Lai Tlang A Mi Thi Anrak Tam Zed Hakai rakap tili khalki merang anrak dawruangi anrak chekter mi si tuini tiang mu thai lai si falampeng I kwangli pol khal merang chawza anrak dawruanga ankhoza ten chinmol tlang hel lamjin le chinmol boron so thathum sung rauri anrak chekter anma rauri in chek mi asiruanga tuini ya hemi tlang hel lamjin chu pusang chungnong lamjin tia ko tlak si tia pura sai lawin arak simta England Atun Hiral Piruangi Achimi Pol Hilawnaka Minute Phani Sung Dai Zatin Anumi Hilawnak Le Upatnak Anpek Anma I Twarnak Ruanga Tuinia Zalen Zatin Kanum Thainak Si Tia Ansim Rengreng Laitlang Pi Khalin Hiral Piruangi Achitu Chinils Battalion Isin Rakap Somni Le Pakwa Sise Friends Le Ramdangi Natwandingi Arakfe Tu Kanpule Pol Le Chumi Sangi Nunnak Arakliam Tu Pol Sanga Sise Friends Ram Anrak Fe Du La Ruanga mirang anrak dawnak ruangi athi tu pol khal se se laitlun ralpi waini nak ruangi athi tu kanpi lepu pol ranga khal se se kanza ten hi lawnak le upat nak pek cheu ding in klausom pachianin laitlang chu akum khwa in thlaswarung ren kause လာတဲ့အားရှာတာ RFI ရဲ့ရုပ်မြင်ကြအစီအစဉ်လေးကိုထုတ်လွှင့်ခဲ့တာဖြစ်ပါတယ်ခင်ဗျာဒီညအတွက်အစီအစဉ်လေးလည်းဒီမှာပဲပြီးဆုံးပါပြီကြည့်ရှုကြတဲ့ပရိသတ်အားလုံးကိုထူးကျေးဇူးတင်ပါတယ်မင်္ဂလာပေါင်းတဲ့ပြည့်စုံတဲ့ညဖြစ်ကြပါစေခင်ဗျာ